မင်္ဂလာပါရှင်ကျမတို့ဖူးဤနွယ်ပါ DVU မြန်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တိုက်ပွဲဖြစ်ပွားခဲ့တဲ့ကချင်ပြည်နယ်ဖားကန့်မြို့နယ်နမဖြစ်ကျေးရွာကမြန်မာသူရကြောက်စိန်ကုမ္ပဏီဝင်းအတွင်းမှာအောက်တိုဘာလ26ရက်မနက်ပိုင်းကကြောက်စိန်နှုံးတွေနဲ့တခြားပစ္စည်းတွေကိုလာယူနေတဲ့ဒေသခံပြည်သူတွေကိုစစ်ကောင်စီကတနက်နေ့လိုက်လံပစ်ခတ်ခဲ့တယ်လို့သိရပါဗျ။ကချင်လွတ်မြောက်ရေးတပ်မတော် KIA PDF ပူးပေါင်းတပ်ကစစ်ကောင်စီတပ်ဆွဲနေတဲ့မြန်မာသူရကြောက်စိန်ကုမ္ပဏီဝင်းကိုအောက်တိုဘာလ25ရက်နေ့ညပိုင်းကလာရောက်ပစ်ခတ်ပြီးတဲ့နောက်ကုမ္ပဏီဝင်းအတွင်းရှိတဲ့ကြောက်စိန်နှုံးအပါအဝင်အခြားပစ္စည်းတွေကိုဒေသခံတွေကနောက်တနေ့အောက်တိုဘာလ26ရက်မနက်ပိုင်းမှာလာယူခြင်းစစ်ကောင်စီတပ်ဖွဲ့တွေကတနက်နေ့လိုက်လံပစ်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံတွေကနေသိရပါဗျ။ KIA PDF ပူးပေါင်းတပ်ကလာတိုက်ချိန်ကုမ္ပဏီဝင်းတွေကစစ်သားတွေနဲ့ရဲတွေကထွက်ပြေးသွားပြီးတဲ့နောက်မနေ့ကမနက်ပိုင်း10နာရီလောက်ကစပြီးအဲ့ဒီဝင်းတွေကကြောက်စိမ့်တွေဝင်ယူနေကြောင်းဆိုင်ကယ်နဲ့တနိုင်တစ်ပိုင်းအရင်တဲကြပြီးတဲ့နောက်ပိုင်းမှာကားတွေနဲ့ကော3မိန်းတွေနဲ့ပါလာတဲနေကြခြင်းစစ်တပ်ကတီးလို့ကားနဲ့ရောက်လာပြီးကြောက်စိမ့်တွေတဲ့သူတွေကိုတနက်နေ့ပစ်တာလို့ဒေသခံအမျိုးသားတယောက်ကပြောပါရယ်စစ်ကောင်စီတပ်တွေကလိုက်လံပစ်ခတ်ချိန်မှာပြည်သူတွေထွက်ပြေးတိမ်းရှောင်လို့ကြည်စံထိမှန်တာတွေမရှိပေမဲ့ပြည်လူအတိမ်းရှောင်ရင်ထိခိုက်ဒဏ်ရာရရှိခဲ့သူတွေတော့ရှိတယ်လို့လည်းပြောပါရယ်ဝေယုစီနေတိုက်ခိုက်ခံရလို့စကန်းစွန့်ခွာထွက်ပြေးတိမ်းရှောင်ခဲ့ကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမနေ့ကနေ့လယ်ပိုင်းမှာပြန်လည်တက်ဆွဲခဲ့ကြတယ်လို့လည်းသိရပါဗျ။စစ်ကောင်စီတပ်တွေဝင်ရောက်တက်ဆွဲနေထိုင်နေတဲ့မြန်မာသူရကြောက်စိန်ကုမ္ပဏီပိုင်ရှင်ဟာပြည်သူ့ကောက်ွယ်တပ်ဖွဲ့တွေကိုကူညီထောက်ပံ့တယ်ဆိုတဲ့ဆွဆွဲချက်နဲ့2022ခုနှစ်ဩဂတ်လ18ရက်နေ့မှာဖမ်းဆီးထောင်ချခံခဲ့ရတာပါ။သူပိုင်ဆိုင်တဲ့မြေ၊နေအိမ်အဆောက်အဦးစက်ရဲနှရတွေအပြင်ကြောက်စိန်ဖြတ်သားအရင်းနှုံစတာတွေကိုစစ်ကောင်စီကချိတ်ပိတ်ခဲ့ပါသေးတယ်ရှင်။မြန်မာနိုင်ငံရဲ့ဂန်နဝင်တေးဂီတာလောကကမြန်မာတန်ဆင်အစိုးရတေးသန့်ရှင်ညီညီဘိုကြီးဟာအောက်တိုဘာလ26ရက်နေ့မနက်ပိုင်းမှာကွယ်လွန်သွားခဲ့တယ်လို့နှီးဆက်သူတွေကပြောပါရယ်တေးသန့်ရှင်ညီညီဘိုကြီးခေါ်ကိုညီညီအောင်ဟာမန္တလေးတိုင်းအောင်မြေသာဇံမြို့နယ်နေအိမ်မှာကွယ်လွန်သွားခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက်58နှစ်ရှိပြီဖြစ်ပါတယ်ရုတ်တရက်ကွယ်လွန်သွားခဲ့တာဖြစ်တယ်လို့လည်းမန္တလေးအစိုးရအတိုင်းအဝိုင်းကပြောပါရယ်တေးသန့်ရှင်ညီညီဘိုကြီးကို1965ခုနှစ်မှာမွေးဖွားခဲ့ပြီးမြန်မာတန်ဆင်တေးသချင်းပေါင်းများစွာကိုတည်ဆူခဲ့သူဖြစ်ပြီးတော့သူဆူခဲ့တဲ့တေးသချင်းတွေထဲမှာအေးသိမ့်ဝါရတောင်တုနွားမတထောင်တကောင်ပွားဘရောက်ပွင့်ချိန်စုံကြမယ်မြန်မာတန်ဆင်တွေကထင်ရှားခဲ့သလို NLD ကိုမဲပေးပါလာအတူသွားကြမယ်စတဲ့ NLD ပါတီအောင်နိုင်ရေးတချင်းတွေကိုလည်းတည်ဆူခဲ့သူဖြစ်ပါတယ်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့တုန်းကလည်းမန္တလေးမြို့ရဲ့ထင်ရှားတဲ့မြန်မာတန်ဆင်အစိုးရဒေသရှင်ဝင်းဝင်းအောင်မြို့မှာလည်းကွယ်လွန်ခဲ့ပါသေးတယ်ရှင်ရန်ကုန်မြို့မှာမိုးတက်တက်ထန်ထန်ရွာရင်အချိန်တိုအတွင်းရေကြီးရေရှမ်းနာတွေဖြစ်ပေါ်လာတာဟာမြောင်းစနစ်တွေကိုရန်ကုန်စီပင်ကစနစ်တကျမရှင်းတာကြောင့်ဖြစ်တယ်လို့ရန်ကုန်မြို့ကံတွေကပြောပါတယ်ဒီသတင်းကိုတော့ဇွဲသစ်ပေးပို့ထားပါတယ်ရှင်ရန်ကုန်မြို့မှာအောက်တိုဘာ24ရက်ညနေပိုင်းကမိုးတက်ထန်စွာရွာသွန်းခဲ့တာကြောင့်တာမွေဘဟန်းရန်ကင်းပဇွန်တောင်တာဂီတာမြောက်ဥက္ကလာမြောက်တကုံစားရဲမြို့နယ်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပါတယ်ဒါအပြင်ရွှေတကုံစီတော်ရဲ့အရှိတ်ပတ်မုတ်နဲ့တောင်ပတ်မုတ်တို့မှာလည်းဖျားဆောင်နှင်းကဆိုင်နေတဲ့အထည်ရေတွေဝင်ရောက်ခဲ့ပါဗျ။မိုးရွာသွန်းမှုကြောင့်ရန်ကုန်မြို့ယူဇနာပလာဇာရှိတာမွေမြို့နယ်ချိုက်ကဆန်လန်းနဲ့တမိန်ဘယန်းလန်းတောင်တို့မှာလည်းခါလေလောက်ထိရေနှင်းမြုပ်မှုရှိခဲ့ပါဗျ။အခုလိုရန်ကုန်မြို့မှာမိုးတက်တက်ထန်ထန်ရွာရင်အချိန်တိုတွင်းရေကြီးမှုတွေဖြစ်တာကြောင့်မြောင်းစနစ်တွေကိုရန်ကုန်စီပင်ကစနစ်တကျရှင်းဖို့လိုအပ်တယ်လို့မြို့ကန်တွေကပြောပါဗျ။အရှိတ်ပတ်ဖျားဆောင်နှင်းကဒီမှာတော့ဘာမှကြိုတင်ပြည့်စုံမှုမှမရှိဘူးပေါ့။ပေါင်းလာနေတဲ့ခဏနာဝင်နေစစ်တွေတဲ့ဝင်နေပြရားဝိသားနဲ့ဝင်နေရန်ကုန်နဲ့ဝင်နေဒါပေမဲ့တော်တော်များများတော့တိတ်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့အဝင်နဲ့မရှိဘူးပေါ့နော်။ဘာမှကြိုတင်ပြီးစဉ်းမလို့မတွေ့ပါဘူး။ကိုကိုလာနဲ့အဲ့တမှာပါတယ်။ဒါပေါ်ဝင်ချင်တူရဲမှလည်းအဲ့လိုလည်းပါတယ်။အဲမြို့တော်မြို့ရဲ့တော်တော်များများမှနေရာတိုင်းမှာရေးချင်းနေရပဲ။ပြန်တော့ကြာတာပေါ့နော်။ဒါပေမဲ့အဲ့လိုရေးချင်းမိုးရွာတဲ့အချိန်ကြီးမကြတဲ့အချိန်တော့နှစ်နာရီသုံးနာရီလောက်တော့တော်တော်များများဒုက္ခခံရရတာပေါ့။အချက်တွေကတော့အများကြီးကိုဆွဲထုတ်ပြောရမှာတင်တယ်ပထမချက်ကတော့အဓိကကျတော့စီပင်တရားအနေနဲ့ပြည်ပြတော်ကိုမှိုက်တယ်တန်ရှင်းရေးလမ်းများလမ်းတွေမြောင်းတွေကိုသူတို့အနေနဲ့လိုအပ်တဲ့ maintenance လုပ်ရလားလုပ်တဲ့အရာတွေလုပ်ရလားဆိုတာနဲ့ပတ်သက်ပြီးတော့တန်တရားဝင်ပြီးတယ်ပေါ့နော်အဲ့အရာတွေလုံလောက်လောက်မရှိဘူးဆိုရင်မရှိရင်တော့ရေကြီးနိုင်မယ်အနေထားအချက်ပေါ့နော်နောက်ဒုတိယတစ်ချက်ကတော့ဒီနှစ်တွေထဲမှာမုန်တိုင်းတွေဝင်တာစိတ်လာတယ်မုန်တိုင်းတွေဝင်တာစိတ်လာတော့ဒီမောင်းနဲ့နောက်ဆက်တွဲအနေနဲ့မိုးရင်များလာမယ်ရည်ကြီးလာမယ်အဲ့တော့ဒီအချက်တွေပေါ်မှာဟိုတီရယ်လို့ပြောလို့ရနိုင်တယ်ပေါ့နော်
ရန်ကုန်မြို့တော်စီပင်သားရဲကော်မတီကရေစီရည်လာကောင်မှုအတွက်စမ်းချောင်းတာမွေအင်းစိန်အလုံးကြီးမြနိုင်ဗဟန်မင်္ဂလာတောင်ညွန့်လမ်းမတော်စားတဲ့မြို့နယ်တွေမှာရေမြောင်းရှင်းလင်းရေးတွေတာယာလုဆောင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ အော်တိုဘန်၂၄ရက်ကမိုးသက်ထန်စွာရာသွန်းနာကြောင့်တာမွေမြို့နယ်အတွင်းရေကြီးရေရှမ်းမှုဖြစ်ပေါ်ခဲ့ပြီးအဲ့ဒီမြို့နယ်အတွင်းကမြစ်ထွက်ပေါက်မြောင်မြောင်းနေမှာရေစီမြောက်ပအမိုက်တွေပိတ်ဆို့နေတာကြောင့်ရှင်းလင်းရေးတွေလုဆောင်ခဲ့ရပါတယ်။အဲ့ဒီရေကြီးရေရှမ်းမှုဟာမြစ်ရထားချောင်းကူနဲ့ချောင်းတရားနဲ့ရထားလမ်းမိုင်းကိုအစင်းမြင့်နေတဲ့လုပ်ငန်းခွင်မှာမြေကြီးကြောက်တွေနဲ့ရေထိန
တကယ်ရတော့ကိုသေးသေးတိုးတိုးပြီးတော့လုပ်နေပါတယ်အဲ့ဒီညလေးမှာလင်းဟန်လာနေပြီလေ။ညနေပတ်ချက်နဲ့ကျွန်တော်ဒီဒီနဲ့ညလေးပူစားလေးတက်ပူစားလေးနဲ့ပူစားလေးသုံးလို့ပြီးတော့အဲ့ဒါဆွဲကြပြီးကျွန်တော်အလုပ်လုပ်နေကြရတယ်။ဆိုတော့ညလေးလုံးဖို့ညလေးရှိရပါတော့နော်။အဲ့လိုလုံးဖို့ကြံနေနေရတယ်ဒီမှာဒီကနေ့ဒီချမ်းလေးကလေးတော့ပြပါရဲ။ရှင်တို့တွင်မှာအဲ့လို့ရှင်လက်မကငါးလက်မ၆လက်မတစ်လက်ကကြတော့ဒီကနေ့ကအောက်လက်ကလည်းယူမဆွဲနိုင်တဲ့အခါကျတော့အဲ့ဒီဒီပြောင်းလေးရှက်ထွက်ပြီးတော့လမ်းပေါ်ကြီးတက်လာတာတော့အရှိကုန်ပြမှာသူလည်းချွေးညာလေးရောင်းနေတိညာလေးပြီးတော့ရှိပါလိမ့်မယ်။အဲတားလေးကိုကျွန်တော်ပြန်ပြီးအခုရှင်းရှင်းတန်းရှင်းလုပ်နေပါလေ။ကဲလွဲချက်ကတော့ရှိနေမှာပါ။ရမုံကြီးကလည်းကျွန်တော်အဓိကရေးချမ်းတဲ့နေရာတွေကိုစူပါမီးတစ်စူပါမီးနှစ်စူပါမီးသုံးဆိုပြီးတော့ဖွဲ့ကြပြီးတော့ကျွန်တော်ကလုပ်နေပါလေ။လာနေနေ့တော့ရေးချမ်းမှုပြဿနာတော့နည်းသွားမယ်လို့ထင်ပါတယ်။စစ်တပ်အာဏာမသိငယ်အရသာဆိုရလက်ထက်မှာရန်ကုန်မြို့မှာရေကြီးရေလျှံတဲ့ပြဿနာတွေရောနေအောင်မြောင်းတွေကိုစီမံကိန်းနဲ့ရှင်းလင်းဖော်ဆောင်တာတွေလုပ်ဆောင်ခဲ့ပါတယ်။ဒါအပြင်ရပ်ဘက်ဖွဲ့တွေကလည်းနောက်ဖေးလန်းချတာယာလပရေးစီမံကိန်းနဲ့အမိုက်ကောက်ကမ်ပိန်းတွေလည်းလုပ်ဆောင်ခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းရန်ကုန်မြို့မှာမြို့တော်စီပင်အနေနဲ့ရေမြောင်းတွေမှာအမိုက်တွေနှုံးတွေတန်ရှင်းရေးလုပ်တာနှဲပါသွားပြီးပြည်သူလူထုရဲ့လိုက်ပါဆောင်ရွက်မှုလည်းအားနည်းသွားတာကြောင့်အခုလိုရေမြောင်းပိတ်ဆို့မှုပြဿနာတွေကြုံနေရတယ်လို့ကြွမ်းကျင်သူတွေကသုံးသပ်ပြောဆိုကြပါတယ်။ကျွန်တော်ဇွဲသစ်ပါဒီဗီယိုမြင်တဲ့ကြားရင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေကျမတော့ဖူးဤနွယ်ပါ